မိတ်ဆွေများအားလုံးမင်္ဂလာပါရင်သွင်းပုံရိပ်ဘဝပုံရိပ်ကန္တာမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဖော်ပြချင်တဲ့အကြောင်းအရာလေးကတော့နာကျင်မှုနဲ့ဖျားအကျံစီဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီနေ့ကဘာလောကကြီးထဲမှာအသက်ရှင်ရတဲ့အခါမှာဝမ်းနည်းစရာတွေကြေကွဲစရာတွေနာကျင်စရာတွေအများကြီးပါပဲလူတိုင်းကတော့နာကျင်မှုတွေကိုအနည်းနဲ့အများခံစားရတတ်ပါတယ် လောကကြီးထဲမှာအသက်ရှင်နေတဲ့ရွေးတော့ဒီလိုနာကျင်စရာတွေကိုခံစားရတာဟာလူတစ်ပါးဝပဲလို့ဆိုရမှာပါပဲ။လောကကြီးထဲမှာမွေးဖွားလာပြီးဆိုကြတဲ့ကနာကျင်မှုဆိုတာရှိနေပါတယ်။ကျွန်မအသက်တာကိုပြန်စင်းစားကြည့်ရင်နာကျင်စရာတွေနဲ့ကြုံခဲ့ဘူးပါတယ်။အဲ့လိုခံစားနေရတဲ့အချိန်မှာတုန်းကတော့ဘာကြောင့်ဒီလိုနာကျင်စရာတွေခံစားခဲ့ရတာလဲ။ဘာကြောင့်ငါ့ကြမ်းမဒီလိုနာကျင်စရာတွေ ਨੇ ကြုံတွေ့ရတာလဲဆိုပြီးစိတ်ပြက်ခဲ့ရပါတယ်။ဒီလိုခံစားရဖို့ဖျားကဘာလို့ခွင့်ပြုပေးရတာလဲစသဖြင့်ဖျားသခင်ကိုအမျိုးမျိုးမေးခွန်းထုတ်စောတကသတ်မိပါတယ်။ဒီလိုနာကျင်မှုတွေထဲမှာကျမပေါ်ကြီးမားတဲ့ဖျားသခင်ရဲ့ရည်ရွယ်ချက်တွေရှိတယ်ဆိုတာနောက်မှတဖြည်းဖြည်းပြန်သိလာရပါတယ်။နာကျင်မှုတွေရဲ့အခြားတစ်ဖက်မှာ ကောင်းတဲ့အရာတွေနဲ့ကောင်းခြင်းမင်္ဂလာတွေလည်းရှိနေပြန်တယ်ဆိုတာသိလာရပါတယ်။ဘာကြောင့်လဲဆိုတော့ဖျားသခင်ကကျမအတွက်အကျိုးရုပ်စေဖို့ဘယ်တော့မှမကြံစီတဲ့ဖျားဖြစ်ပါတယ်။နာကျင်ဝမ်းနည်းမှုတွေခံစားနေရလို့စိတ်ညစ်နေပို့တော့မဟုတ်ပါဘူး။အဆိုးတဲကအကောင်းနေလည်းရှိပါတယ်။ဖျားသခင်ကကျမနာကျင်မှုတွေခံစားနေရပြီမဲ့လဲသူကျမကိုစွန့်ပစ်မထားခဲ့ပါဘူး။ ဖျားသခင်ကကျမရဲ့နာကျင်မှုတွေကိုတိနေတဲ့ဖျားဖြစ်တယ်လို့နာကျင်မှုတွေထဲကလည်းကဲတင်နိုင်တဲ့ဖျားဖြစ်ပါတယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး၆အငယ်၃၃မှာတင်တို့ဒီငါ့ကိုအမိပြု၍ငြိမ်သက်ခြင်းရှိစေခြင်းကဤစကားကိုငါဟောပြောပြီးတင်တို့ဒီလောကနိုင်ဆင်းရဲဒုက္ခကိုခံရကြလိမ့်မည်သို့တော်လည်းမစိုးရိမ်ကြနဲ့ ငါဒီလောကကိုအောင်ပြီးဟုမိန့်တော်မူ၏လို့ဆိုထားတဲ့အတိုင်းဒီနေ့ကျမတို့ကိုချစ်တဲ့ဘုရားသခင်စီမှာကျမတို့အတွက်ပြည့်စုံတဲ့အစီအစဉ်တွေကောင်းမွန်တဲ့အကြံစီတွေရှိပြီးဖြစ်ပါတယ်။ဒီလိုနာကျင်မှုတွေထဲမှာဘုရားသခင်ကကျမတို့ကိုသူ့ရဲ့သက်စွမ်းနိုင်ခြင်းနဲ့အာမခံချက်ပေါ်မှာဘုရားသခင်ကိုအနံ့ဖို့ ပြတနာတွေအခက်အခဲတွေနာကျင်မှုဒုက္ခတွေအပြင်ဘုရားသခင်ကိုကျမတို့ရဲ့ယုံကြည်ခြင်းဘလောက်ရှိတယ်ဆိုတာသိစေချင်လို့ပဲဖြစ်ပါတယ်။တကယ်တော့ဒီလောကကြီးကပင်ပန်းစရာတွေနာကျင်စရာတွေဝမ်းနည်းစရာတွေနဲ့ပြည့်နေတဲ့နေရာဖြစ်ပေမဲ့ဒီလောကကြီးကကျမတို့အတွက်ခဏတာနေရတဲ့ယာယီတဲပဲဖြစ်ပါတယ်ဆိုတာသိထားပြီးအရေးကြီးဆုံးအရာကတော့ ကျမတို့ကထာဝရကာလမှာခရစ်တော်ရဲ့နိုင်ငံတော်မှာဝင်စားဖို့ကျမတို့အတွက်အရေးကြီးဆုံးဖြစ်တယ်ဆိုတာကိုဒီအကြောင်းအရာလေးနဲ့ဝေမျှလိုက်ပါရစေ။အားလုံးပေါ်ဖျားသခင်ကောင်းကြီးပေးပါစေ။ Yeah.
ဝရဘောမှာအခမဲ့ထုတ်ဝေတဲ့စာအုပ်လေးများကိုဖတ်ရှုလိုပါကဖုန်းနံပါတ် 399-985-333 ဆက်သွယ်ပြီးမယူနိုင်ပါတယ်အားလုံးပေါ်ဖျားသခင်ကောင်းချီးပေးပါစေ